ဆက်ပြီးတော့ကျွန်တော်တို့ notification လေးအကြောင်းကိုပြောပါမယ် notification ဆိုတာကကျွန်တော်တို့ဒါ message တစ်မျိုးပဲပေါ့နော် user ကိုပြတယ်ကျွန်တော်တို့ message တစ်မျိုးပဲဒါပေမဲ့သူကကျွန်တော်တို့ရဲ့ဟောပေါ့နော် application ရဲ့ UI ပေါ်မှာပြတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ application ရဲ့ UI ပေါ်မှာမဟုတ်ဘဲနဲ့တီချာပြတဲ့ဒါ message ပေါ့နော်အဲ့လိုမျိုးပြောလို့ရတယ်ကျွန်တော်တို့က system ကိုပေါ့နော် notification လေးဒါထုတ်ပေးဖို့ပေါ့နော်ထုတ်ပေးဖို့ပြောလိုက်တဲ့အခါကျလို့ရှိရင်ဒါ system ကထုတ်ပေးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ notification area ပေါ်မှာပေါ့နော်အဲ့ area ပေါ်မှာကျွန်တော်တို့ icon လေးနဲ့လာပြီးတော့ပေါ်မယ်ပေါ့နော်ကျွန်တော်တို့ကအသေးစိတ်သိချင်တယ်ဆိုလို့ရှိရင်တော့ notification draw ဒါအသေးစိတ်ကိုကျွန်တော်တို့ကြည့်လို့ရမယ်ပေါ့နော်ဆိုတော့ဒီ notification area ရော notification ဟိုရောပေါ့နော် draw ရောပေါ့နော်အဲ့ဒီနှစ်ခုစလုံးကကျွန်တော်တို့ဒါ system ရဲ့ control အောက်မှာရှိနေတယ်ပေါ့နော်ဒါ user ကကျွန်တော်တို့အချိန်မီလာပြီးတော့ကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ application ကို run ထားသည်ဖြစ်စေမ run ထားသည်ဖြစ်စေအချိန်မီလာပြီးတော့ကြည့်လို့ရမယ်ကျွန်တော်တို့က user တွေကို alert ပေးချင်တဲ့အခါကျတော့ကျွန်တော်တို့ဒီအရှေ့ပိုင်းမှာဘာသုံးခဲ့လဲဆိုလို့ရှိရင် toast message လေးကိုသုံးခဲ့တယ်ပေါ့နော်အဲ့ဒီ toast message လေးကလည်းအရင်ကအသုံးဝင်တဲ့ဟာပေါ့နော်ဒါ user ကိုကျွန်တော်တို့တတိပေးတဲ့နေရာမှာပေါ့နော်ဒါပေမဲ့ဘာအားနည်းချက်ရှိလဲဆိုလို့ရှိရင်သူကဒါ second byte လေးပဲပုံပြီးတော့ပြောင်းသွားတယ်ပေါ့နော်အဲ့ဒီအားနည်းချက်ရှိတယ်အဲ့တော့ကျွန်တော်တို့က notification တစ်ခုရပြီဆိုလို့ရှိရင် detail သိချင်လို့ရှိရင်ဒါ notification draw ကိုဖွဲ့ရမယ်ပေါ့နော်တကယ်လို့ကျွန်တော်တို့က emulator နဲ့သွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒါ status bar လေးကိုကျွန်တော်drag and drop ဆွဲချရမယ်ပေါ့နော်အဲ့ဒီခါကျမှ notification draw လေးပေါ်လာပြီးတဲ့ခါကျလို့ရှိရင်ကျွန်တော်အသေးစိတ်ကြည့်ဖို့အတွက်ဝင်ရမယ်ပေါ့အဲ့ဒါလေးကကျွန်တော်အပေါ်အောက်ဆိုလို့ရှိရင်တော့64 dp လောက်ရှိတယ်ပေါ့နော်ဒါကိုကျွန်တော်တို့က normal view လို့ခေါ်မယ်ပေါ့နော်ဒီတဲ့ပို့ပြီးတော့ကျွန်တော်အသေးစိတ်သိချင်တယ်ဆိုလို့ရှိရင်တော့ဒါလေးကိုကျွန်တော်အကြီးဖြစ်အောင်ထပ်ပြီးတော့ချဲလို့ရတယ်ပေါ့နော်ပို့ပြီးတော့ပြချင်တယ်ဆိုလို့ရှိရင်တော့ဒါနည်းနည်းလေးကြီးကြီးလေးထားခဲ့လို့ရတယ်အဲ့တော့ကျွန်တော်တို့က notification ပေါ်မှာအများဆုံးပေါ့နော်ကျွန်တော်တို့အပူစာသားပေါ့နော်ကျွန်တော်6ချောင်းလောက်ထိထပ်ပြီးတော့ထည့်လို့ရတယ်ဒါအသေးစိတ်ကိုကျွန်တော်တစ်ခါတည်းပြချင်တယ်ဆိုလို့ရှိရင်ပေါ့နော်အများဆုံးကျွန်တော်6ချောင်းထိထပ်ပြီးတော့ထည့်လို့ရတယ်ကျွန်တော်တို့ notification ကိုဖန်တီးဖို့အတွက်ကကျွန်တော် use ရှင်းပါတယ်လောက်ရမယ့်အဆက်တွေပေါ့နော်လောက်ရမယ့်အဆက်တွေကဘာရှိမလဲဆိုရင်ပထမဆုံးကျွန်တော်တို့ကnotification beta ဆိုတာလေးကိုကျွန်တော်တို့ create လုပ်ရမယ်အဲ့ဒီ notification beta object လေးကိုကျွန်တော်တို့ကဘယ်လိုရမလဲဆိုလို့ရှိရင်ကျွန်တော် notification compact ဆိုတဲ့ class လေးပေါ့နော်ကျွန်တော်တို့ကဒီပေါ့နော်ဒါ beta object လေးရမယ်ပေါ့နော်အဲ့ဒီ beta object လေးကိုကျွန်တော်တို့အရင် create လုပ်ရမယ်ပေါ့နော်ကျွန်တော်တို့ကဒီ beta object လေးရပြီဆိုလို့ရှိရင်ဒါ notification ရဲ့ property တွေပေါ့နော်အဲ့ဒီ property တွေကိုကျွန်တော်တို့စိတ်ကြိုက်set လုပ်လို့ရတယ်ဥပမာအဖြစ်ဆိုလို့ရှိရင် icon ပေါ့နော်ကျွန်တော် small icon large icon ပြီးလို့ရှိရင်ကျွန်တော်ဘာတွေရှိမလဲဆိုရင် title တွေရှိမယ်message တွေရှိမယ်ပေါ့နော်အဲ့ဒါလေးလာပြီးတော့ကျွန်တော်တို့ဒါ set လုပ်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ priority ပေါ့နော်အဲ့လိုမျိုးအစရှိတဲ့အဖြစ်ဒီ property တွေကိုထပ်ပြီးတော့ကျွန်တော်လာပြီးတော့ set လုပ်လို့ရမယ်အဲ့ဒါကကျွန်တော်ဒုတိယ set ဖြစ်ပါမယ်ပေါ့နော်ကျွန်တော်ဒုတိယ set ကဒါရလာတဲ့ beta object ကနေပြီးတော့ကျွန်တော် property တွေ set မယ်အဲ့တော့မဖြစ်မနေ set လုပ်ရမယ့် property တွေရှိတယ်ပေါ့နော်အဲ့ဒါဘာတွေလဲဆိုလို့ရှိရင်အဲ့ဒါဘာတွေလဲဖြစ်မလဲဆိုလို့ရှိရင်ပထမတစ်ခုကsmall icon ပေါ့နော်အဲ့တော့ဘာ method ကိုသုံးမလဲဆိုလို့ရှိရင် set small icon ဆိုတဲ့ method လေးကိုသုံးပြီးတဲ့အခါကျလို့ရှိရင်ဒါ icon အသေးကိုဒါမဖြစ်မနေထည့်ပေးရမယ်နောက်တစ်ခုက title ကိုမဖြစ်မနေ set လုပ်ပေးရမယ်ဘာ method သုံးလဲဆိုလို့ရှိရင် set content title ပေါ့နော်အဲ့ဒီ method ကိုကျွန်တော်သုံးမယ်ပြီးလို့ရှိရင်ကျွန်တော်အသေးစိတ်စာသားတွေပေါ့နော်အဲ့ဒါတွေ set လုပ်မယ်ဘာ method ကိုသုံးမလဲဆိုလို့ရှိရင် set content text ပေါ့နော်အဲ့ဒီ method လေးကိုသုံးပြီးတော့ကျွန်တော်တို့အသေးစိတ်စာသားတွေလာထည့်မယ်အဲ့တော့ဒီ property 3ခုကတော့မဖြစ်မနေ set လုပ်ရမယ်ကျန်တာတွေကကျတော့ကိုယ့်ရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ထပ်ထည့်လို့ရတယ်ပေါ့နော်နောက်တစ်ချက်ကတော့ကျွန်တော်ဘာလုပ်လဲဆိုလို့ရှိရင် action တွေကိုကျွန်တော် attach တွဲတာပေါ့နော်အဲ့ဒါကတော့ဒါမဖြစ်မနေလုပ်ရမယ့်ဟာတော့မဟုတ်ဘူးပေါ့နော်သူကတော့ option နဲ့ပဲကိုဒါကိုနှိပ်လိုက်လို့ရှိရင်တခုခုဘာဖြစ်ချင်တဲ့ဟာရှိရဆိုလို့ရှိရင်ဒါလေးကို attach လာတွဲရမယ်ပေါ့နော်ဒါဘာမှဖြစ်ချင်တာမရှိဘူးကျွန်တော်တို့ပြရုံသက်သက်ပဲဆိုလို့ရှိရင်တော့မလိုဘူးပေါ့နော်
အဲ့တော့ attach action တွဲထားလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုလို့ရှိရင်ဘာလုပ်လို့ရတယ်လဲဆိုလို့ရှိရင် user ကဒီဟာကို click လိုက်လို့ရှိရင်ကျွန်တော်တို့ application ထဲမှာရှိနေတဲ့ activity ပေါ့နော်အဲ့ဒီ activity တစ်ခုခုတည်းကိုရောက်သွားမယ်ဒါ main မဟုတ်ဘူးပေါ့နော်ကျွန်တော်တို့ launcher icon နေလို့ရှိရင်တော့ကျွန်တော်တို့ဒါ main activity ကိုပဲသွားတယ်ဒါပေမဲ့အခုဒီ notification မှာကကျွန်တော်ဘယ် activity ကိုသွားချင်တယ်ပေါ့နော်ကိုသွားချင်တဲ့ activity ကိုဒီမှာ attach လာပြီးတော့တွဲပေးခဲ့လို့ရတယ်ပေါ့နော်တကယ်လို့ user ကဒါလေးကို click မယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒီ action တွေကိုကျွန်တော်တို့ကဘယ်ဟာနဲ့လာပြီးတော့ define လုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့က pending and then ပေါ့နော် pending and then ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့လာပြီးတော့ define လုပ်မယ်အဲ့ဒီ pending and then ထဲမှာကျွန်တော်တို့ဘာပါမလဲဆိုလို့ရှိရင် and then တစ်ခုပါသွားမယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ရောက်စေချင်တဲ့ application ပေါ့နော်ရောက်စေချင်တဲ့ activity ပေါ့ကျွန်တော်တို့ရောက်စေချင်တဲ့ activity ကို start လုပ်ပြီးမယ် and then လေးတစ်ခုပါသွားမယ်ပေါ့နော်အဲ့ဒီ pending and then ထဲမှာနောက်ဆုံးအဆင့်ကတော့ကျွန်တော်တို့ဘာလုပ်ပြရမလဲဆိုလို့ရှိရင်system ကိုကျွန်တော်တို့က notification လေးထုတ်ပေးဖို့ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောရမယ်ဘာလို့တော့ရမလဲဆိုလို့ရှိတော့ notification manager တော့ notify ဆိုတဲ့ဒီ method လေးကိုသုံးမယ်ပေါ့နော်အဲ့ဒီ method လေးကိုသုံးပြီးတော့ကျွန်တော် system ကို notification လေးထုတ်ခိုင်းရမယ်အဲ့ဒီလိုမျိုးဒီ notify method ကိုမသုံးခင်မှာကျွန်တော်တို့ကသေချာအောင်တော့တစ်ခုလုပ်ထားရမှာကဘာလဲဆိုလို့ရှိရင်ခုနက notification beta ပေါ့နော်အဲ့ဒီ object လေးကျွန်တော်တို့ရအောင်အရင်လုပ်ထားဖို့လိုတယ်ပေါ့နော်အဲ့ဒီ notify ဆိုတဲ့ method လေးကကျွန်တော်တို့ဘာလုပ်ပေးမလဲဆိုလို့ရှိရင်ဒါရှိသမျှ option တွေအကုန်လုံးကိုသူစုပေးလိုက်မယ်ပေါ့နော်စုပြီးတဲ့အခါကျတော့မှဒါ notification လေး object လေးကိုသူထုတ်ပေးမှာပေါ့နော်ကျွန်တော်တို့ notification နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ practical လေးတစ်ပုဒ်ရေးကြည့်မယ်ပေါ့နော်ဒါအခုဒီဗီဒီယိုလေးကိုတော့ကျွန်တော်ဒီနောက်မှာခဏနားပါမယ်